ဆာလံချံအခန်းကြီး9အငယ်1မှ12အိုသာရဖျားအကျွန်ုပ်၏စကားကိုနားထောင်တော်မူ၍အကျွန်ုပ်မိတန်းချင်းကိုဆင်ခြင်တော်မူပါအကျွန်ုပ်၏ရှင်ဘီယအကျွန်ုပ်၏ဖျားအကျွန်ုပ်သည်ကိုရော့ကိုဆူတောင်းသည်ဖြစ်၍အကျွန်ုပ်အော်ဟစ်သောအပန်ကိုနားထောင်တော်မူပါအိုသာရဖျားနာနေခာအကျွန်ုပ်စကားသံကိုကြားတော်မူရပါ၏နာနေခာကိုရောကိုမျက်မှောက်ပြု၍မျှော်လင့်ပါမည်ကိုရောသည်မတရားသောအမှုကိုနှစ်သက်သောဖျားမဟုတ်သို့သောသူကိုလက်ခံတော်မူမူမိုက်သောသူသည်အထံတော်သို့မဝင်ရမတရားသဖြင့်ပြုသောသူအပေါင်းတို့ကိုမုန်းတော်မူ၏မှုသာစကားပြောသောသူတို့ကိုဖျက်ဆီးတော်မူ၏လူအသက်ကိုတတ်တတ်သောသူနှင့်လှည့်စားသောသူတို့ကိုခါရတ်ဖျားဆက်ဆုပ်ယွန်ရှာတော်မူ၏အကျဉ့်မူကားများစွာသောကျေးဇူးတော်ကိုခံစားရသဖြင့်အိမ်တော်သို့ရောက်၍ကိုရော့ကိုကြောက်ရွံ့သောစိတ်နှင့်တန်ရှင်သောဗိမာန်တော်တွင်ကိုးကွယ်ပါလိမ့်မည်အိုခါရတ်ဖျားအကျဉ့်ဤရန်သူတို့ကြောင့်အကျဉ့်ကိုတရားတော်လမ်းတည်းသို့ပူဆောင်တော်မူပါကိုရောဤလမ်းကိုအကျွန်ုပ်ရှေ့မှဖြောင့်စေတော်မူပါသူတို့ဤနှုတ်တွင်တစ္ဆာမရှိပါသူတို့နှလုံးသည်အလွန်ဆိုးဝါး၏သူတို့ဤလေချောင်းသည်ဖွင့်ထားသောတင်းကြင်တွင်ဖြစ်ပါ၏သူတို့သည်ရှာနှင့်ချော့မို့တက်ပါ၏အိုဖျားသခင်သူတို့အပေါ်မှအပြစ်ရောက်စေတော်မူပါမိမိတို့အကျဉ်းစီအားဖြင့်လဲကြပါစေသောကိုရော့ကိုပုန်ကန်သောသူဖြစ်၍ပြင်းမာသောအပြစ်များသောကြောင့်သူတို့ကိုနှင်ထုတ်တော်မူပါကိုရော့ကိုကူးစားသောသူတို့မူကားဝမ်းမြောက်ကြပါစေသောစောင့်ရှောက်တော်မူခြင်းကိုခံရ၍ဝမ်းမြောက်သည်နှင့်ကြွေးကြော်ကြပါစေသောနာမတော်ကိုချစ်သောသူတို့သည်ကိုရော့ကြောင့်ဝန္တာရွှင်လန်းခြင်းရှိကြပါစေသော။အိုထာဝရဖျား ကိုရောဒီဖြောင့်မတ်သောသူတို့ကိုကောင်းချီးပေး၍ ယေရှုတော်အားဖြင့်ကွယ်ကံဆောင်မတော်မူလိမ့်သည်။